ကဆန်ခရင်နဲ့လိမ့်တာပဲဘာဖြစ်လို့အသားမဲပြီးနေလောင်းနေပါလဲဆန်ခရင်လေးနေအသားနဲ့အသားကမဲပြီးတော့နေလောင်းနေတယ်ဆိုရင်တော့ဒီအမားတွေပဲလုံးမိနေလို့ပဲဖြစ်ပါလိမ့်မယ်ပထမဆုံးအမားကတော့ဆန်ခရင်ကိုလုံတော့မလိမ့်တာပါဆန်ခရင်မလုံလောက်တဲ့အခါမှာ SPF ကလည်းအပြည့်အဝကောက်ွယ်ပေးနိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့မျက်နှာနဲ့လေပင်ကိုလိမ့်တော့မယ်ဆိုတော့လက်နှချောင်းစာအပြည့်အဝလိမ့်မှသာလေအထီအောင်ဆုံးဖြစ်ပါလိမ့်မယ်နံပါတ်1အမှားတော့တစ်ခါလိမ့်မိတာနဲ့တနေကုန်ထားမိတာမျိုးပါအချင်းကြာလာနဲ့အများနေအောင်ကြီးရဲ့ချွေးရဲ့အစီကလန်းတွေကြောင့်ဆန်ခရင်အာနီတင်ကလျှော်နေလာပါတယ်ဒါကြောင့်မလို့အပြင်မှာနေတဲ့အချိန်ပဲဖြစ်ဖြစ်ချွေးရန်ထွက်တဲ့အချိန်မျိုးကြရင်တော့2နိုင်ကြားတစ်ခေါက်တော့ပြန်ပြီးတော့လူပေးရပါလိမ့်မယ်နံပါတ်3အမှားကတော့ချွေးကြောင့်လိမ့်ထားတဲ့ဆန်ခရင်လေးပြတ်သွားတာပါနွေရာသီမှာချွေးရန်ထွက်တာဖြစ်တဲ့အတွက်ကြောင့်မလို့လိမ့်ထားတဲ့ဆန်ခရင်လေးတွေကလျှော်နေသွားတာပါဒါကြောင့်မလို့ waterproof water resistant ပါတဲ့ဆန်ခရင်မျိုးကိုရွေးချယ်သုံးစွဲဖို့လိုအပ်ပါတယ်နံပါတ်4အမှားကတော့မျက်နှာပဲလိမ့်မိတဲ့အခါမှာခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုလိမ့်ဖို့မေ့နေတာပါနေရွက်လက်ပင်နဲ့လက်မောင်းတွေကကြတော့နေအောင်ကြီးနဲ့ထိခိုက်နေတာဖြစ်တဲ့အတွက်ကြောင့်မို့အဲ့ညာတွေလိမ့်ဖို့လုံးဝမမေ့လိုက်ပါနဲ့ကဲဆရာဒီနေ့ပြောလိုက်တဲ့အမှားတွေကြားမှာဘယ်အမှားတွေကိုကွာလုပ်နေလဲဆိုတော့ကို comment မှာဝင်ရောက်ဆွေးနွေးလို့ရပါတယ်နောက်ဗီဒီယိုမှာပြန်လည်တွေ့ဆုံပါအောင်မယ်ကျွန်တော်ဒေါက်တာနိုင်ပါ